ားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့မြန်မာ theory channel ကနေကြိုဆိုလိုက်ပါတယ်ကျမတို့ရဲ့ channel ကတော့ prologue နဲ့ gambia ဇာတ်လမ်းတွေကိုနေ့စဉ်တင်ဆက်ပေးသွားမှာဖြစ်တဲ့အတွက် channel ကို subscribe နှိပ်သွားပေးကြပါဦးရှင်ဟုတ်ကဲ့ပါရှင်ဒီကနေ့ကျမတို့ရဲ့ channel ကနေတင်ဆက်ပေးသွားမယ့်ဇာတ်လမ်းကောင်းတစ်ပုဒ်ကတော့စာရေးဆရာနွေလီရေးသားထားရီမောင်ပြေစုံနှင့်စွန်အောင်ဆွေမမင်းညိုဇာတ်လမ်းအစအဆုံးတင်ဆက်ပေးသွားမှာပါအမေလာကုန်ပြီဟွတာမီနေအောင်စကားပြောနေရမှာတနေရာတို့ကြည်ကတမီလောက်သူကစကားဆိုလာလေတော့မိခင်လောက်သူမှလည်းအဲ့ဒီနေရာတို့အကြည်ချောင်းဆန်နာမှာမိမိတို့ရွာစီတို့တကြီးကြီးတဝီဝီနဲ့ပြန်တန်းလာနေလေတော့မိညိုရောင်မိလုံးကြီးဆက်နှလုံးကိုတွေ့လိုက်ရလေတဲ့တလုံးကတော့ထူထူခြားခြားပုံမအောင်တောက်နေကကြံမိလုံးတွေရဲ့အထက်တလန်လောက်ကနေပြန်တန်းလာနေတဲ့ရရဆဆငါနေကုန်များကျူးလို့မဲတင့်အကြောင်းမသိဘူးထင်နေအတက်အားဖြင့်60ခန့်ရှိပြီးတော့ဘီးစားပတ်စတုံကြီးထုံထားလေသည်မိခင်ဖြစ်သူကဇိုးကနေစက်ကနေဖြက်လက်စွာထားလိုက်လေတော့တမီးဖြစ်သူကပြပြတလဲအေးအမေတယောက်ထဲသွားမလို့လားတမီးရောလိုက်မယ်ခဏနေစမ်းတမီးညီဟာကိုလေးလက်ဝန်ကြီးနဲ့ကို့ကျမ်းမာရေးတာဂယူဆိုင်ဒါနဲ့ညီယောက်ျားထုံးမြအောင်ရှင်ဝေချထားလို့အိပ်ပျော်နေပြီအမေအေးအေးကောင်းနေခဏနေငါပြန်လာခဲ့မယ်ငောက်ကနေဆိုတဲအောက်ကကွက်ပြက်လေးပေါ်မှာအိမ်ရှိတလင်းမြင်စီတို့ထထသွားလေသည်အမေကြီးမေတင်အသက်အရွယ်နဲ့မလိုက်ဖက်စွာလွန်စွာတွက်လက်လှပါပြီတဲ့တလင်းမြင်ကိုရောက်တဲ့အခါဘီးစပတ်ထုံးကြီးအားဖြေချလိုက်တော့ညို့မောင်းသောသပင်တို့ဖြေချသွားသည်မှာခြေမျက်စီတို့ရောက်ပါမှရက်လေတော်ရီအုံဝီဝီဆိုပြီးတော့မျက်စီအားအတာမိတ်ခါပဇက်ကဂါထာတပုတ်အားတီတူရွတ်ဆူလိုက်တာနဲ့ရှေလျားလှတဲ့သပင်များပေါ်လေဘော်ကိုဝဲတက်လာကြကအယောင်များတဖိတ်ဖိတ်တောက်ပလာလေတော့တဲ့အမေကြီးရဲ့ဘေးပတ်ပတ်လေဟာလဲလေပြင်းများတူနဲ့တိုက်ခတ်နေလေတဲ့အဲ့ဒီအချင်းအရာကိုတဲအောက်ကော့ပြစ်လေးပေါ်မှာသမီးဖြစ်သူမှုံကြီးဟာလဲမမိတ်မတုံကြည့်နေမိလေတဲ့ကိုဝင်အရင်အမကြီးနဲ့မို့မလိုက်နိုင်လို့လဲမချင်မရဲဖြစ်ရလေတဲ့မိခင်ဖြစ်သူကိုတယောက်တည်းလှော်လိုက်ရမှာကိုလဲစိုးရိမ်နေမိတယ်။ဘလောက်ပဲအစွမ်းထက်လာပါစေ။အောက်ရက်တွေဆိုကလွန်စွာမာယာမြားလာတယ်မဟုတ်လား။အုံဆိုပြီးတော့အတွေ့တို့ပင်မဆုံးသေး။အုံခနဲ့မြည်တန်ကြီးနဲ့အတူကောင်းခင်တို့တရှိန်တို့တက်သွားလေသည်။အလင်းနှန်းကြီးတစ်ခု။သူ့သွားရလမ်းတစ်လျှောက်ရှိတိမ်များပင်လွေ့ကုန်သည့်အထိပြင်းထန်လှပေတယ်။တဲအိမ်လေးမှာခါရမ်း၍ကြံခဲ့လေတော့ရင်အမေဘေးကင်းပါစေ။ဝီဝီဝီဆိုပြီးတော့တဝီဝီနဲ့တက်လာကြတဲ့မိလုံးကြီးတွေဟာရောနေရဲ့တင်းချိုင်းစီရောက်တဲ့အခါမြေပြင်သို့ဆင်းသက်လိုက်ကြလေတယ်။အုံအုံအုံဆိုပြီးတော့မြေပြင်မှာတော့လူ၁၂ယောက်တိတိယောက်ျားသား၃ယောက်နဲ့မိန်းမသား၉ယောက်အဲ့ဒီအထဲကအသက်ခက်ကြီးကြီးဒုတ်ကောက်ကင်ထားတဲ့အမေကြီးကကြံလူတွေကိုမျက်လုံးဝေးကြည့်လိုက်တော့အလုံးဥညော့သွားကြလေတော့ရင်အမေကြီးကျမ်းမာပါစေချမ်းသာပါစေအမေကြီးဟာကောင်းကင်ကိုမော့ကြည့်ကပြုံးလိုက်လေတော့တယ်အဲ့ဒီအခိုက်ကောင်းကင်ဘောကမိမိတို့ရှိရာတင်းတိုင်းအတွင်းသို့ထိုးချလာလေတော့အချိန်ပြင်းပြင်းအလင်းနဲ့တခုအုံဆိုသောမိသားကြီးနဲ့အတူဘေးပဝန်းကျင်ရှိမှတ်တိုင်တွေပါကျိုးပဲ့လွင့်စင်ကုန်ကြကအမေကြီးရဲ့နောက်ပါမှာလူအလုံးလဲတလန်ခန့်အထိလွင့်ထွက်ကုန်ကြသည်မှာမြေပြင်ပေါ်မှာကစင်ကလေးအားအမေကြီးမှသာအကာဆက်ကိုအရင်ဖွင့်ပြီးတော့ကာလိုက်၍သာထီထီကြီးကြံ့နေတယ်အလင်းနှံထိုးကြရနေရမှာတော့မမကြီးရက်နေလေသည်မိမကြီးတအုပ်ကိုတွေးလိုက်ရလေတယ်။သူမရဲ့သပင်တွေဟာအယောင်တွေတဖိတ်ဖိတ်တောက်ပကလေပေါ်မှာလေမတိုက်ဖဲလွင့်နေလေတော့တယ်။အမောင်နဲ့ဒေါသမျက်လုံးတွေဟာလည်းအယောင်တဖိတ်ဖိတ်တောက်ပစွာနဲ့အမေကြီးကိုကြည့်ပြီးတော့ဟိတ်ကောင်မမေကြီးရာရာဆဆငါနေဦးများကြော်လာလို့မေတင့်အကြောင်းမသိသေးဘူးထင်နေ။ညီအပြန်လန်းအသက်မပါချင်တော့ဘူးနေမေ။မဲတင်မဲတင်ညီခုချိန်ထိမမချသေးပဲကိုအီးငါလည်းညီရဲ့စောင်းကြွနေတဲ့မန်ကိုချိုးဖို့လာခဲ့တာပဲအီးညီငါ့ကိုရှုံးဖူးတာမေ့နေပြီထင်မတတိယအောင်လှုပ်ပေးရတာပေါ့စိတ်လိုက်လေကောင်မမဲကြီးမှလည်းမခီရှုံးကြွေးကိုဆက်ဖို့မန်ပြင်းလာရင်ဟဲ့ငါဟဲ့နှက်ကဝေးလာစမ်းဟဲ့အတိုက်ဆက်အုံးဆိုပြီးတော့
金娃个慢吞笔，一边都车上来里着，边谈的来微赞的口，到娃娃呢，车上二个微微得哪里着哩？多山海来微赞，另外一个桥边山海，得哪到来微个？来那朋友讲十吨里，每一时个别吨来里的赵美珍，漂不容王素的，阿丹不来女呢，得哪里到来微赞子？阿吹呢嘛喽？得最最米个巴拉里的石油苗，每一下嘞。阿里阿妹妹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 妹豆娃娃豆微微呢，一旦不能收，来微赞下来，豆娃娃边谈说带看你的路，豆高下来，豆微微来个都没有按干你里头的，那个这边对下来，一身面在那一拉，各位欧瑞耶，边谈呢一带的哦，按我不能进你家边了，边要有你家里头的，提各位马子呀，这天是个一带，这个位吃喇叭味的，咪咪是呀，奶妈奶妈么啦，我很那各位。拉里要黑黑色，昂苏比罗，卡片片车上来着，面试呢不在度哈，哎呀，这佩佩到拉里罗没没停，虽然阿瑞哥松松点来里罗，没高见哈，都办的阿拉，高见这款罗德罗偏的里头是要命，这辆这辆米的没，他那里的偏阿的苦，老板又搞偏里罗，都搞芝麻嘞，没看来弄的要，那都水尾水尾大里罗哩，咋罗低头搞？就被大米哥对你的满意，阿哥赞你罗哩，阿兄呢？少年哥没变咯，没得个，咪咪阿得变对大奶呢？哼，没用的苦果新娘个，来天要哪里都阿得唱啊！每天得地没他米开，阿里阿爱盼阿别来里罗哩，白白是红石头，无敌比大里多，三千面里老面多阿得唱啊！都等这款白天晒大的二蛋你的苦，干嘛？干嘛？你？人有头表里人啊，十对别别个，十位哎呀嘛，美美端里着的，那各位美的，你别么碰手到米的那一桌，一旦美端的看那个，呵呵呵呵，嘿，把蛋来得嘞，满蛋你的干嘛？少你个美意的，嘿嘿，哈哈哈哈，嘿，美，阿美，阿美耶，美嘛？没嘛，猫姨，把别打来没嘛？一见我都躺那里的，倒霉天也他妈吵面，这嘿嘿晒我那里的，咪咪也吃着你猫姨个面那一卡，一见这边白要端来么的，两腿端里着嘞，阿妹，阿妹送米阿哥爷，咦，把路送哪里？白马送哪里没嘛？猫姨，把路表扬完么嘞喏，阿哥爷。没一下没点对了呢，小内个内个里头的，小内个小内嘛大，没一所以喏，从各位的配备中哦，找找样的去，这个拖给里头的，小内拉来嘞，打开马蹄手臂了，乌牛卡，哎呦阿爹背你呀臂了，都个三姐呢，小内个米的从各位么说，对两大绵羊里头的，你帮那些看家的，阿老妈咪拉的，他高也伢的伢，叮当叮哩伢子。十九世个偏单离开，小女刚见片嘛，到时表白你家的，小女个迷路你个，等你等表白嘛，这里来的都得有，这个龙一样的配备到把你个，阿三姐姐喇叭你来的，都哈阿伯都你，到这车看看，阿太刚见面，面得太面昂，偏得端里多的，阿你不够，小女看送各位瑞哈，小女个收马瑞，到时表白比嘛。刚给这款车上男里头的，到底么好办个？每一年准备了，不一定多备来买。看明星高那边买，每一个小内个做内面都么包的得遇到，看要被欧那买。美女耶，美女大美，大阿美，老阿美，这一边他们吃的呀嘛，每个人靠单张，那你手里别差个，带点别问多里的，一旦那些一元，看悄悄看拉拉，没么表里得有。给恩里内妈妈来，阿罗悄摸拉爸爸背的，给阿妹，把开门路来动，看谁阿敢闹，
အရေးတကြီးမှားစရာရှိနေလို့ကိုယ်ထုံးစံအတိုင်းပဲနေမှာပါဒီအမေကြီးဒေါမုံကြီးနဲ့တော့ဒီလိုအချိန်အခါရောက်ရင်တမီးဖြစ်သူမင်းညိုအားမျက်စိအောက်ကနေကိုအပြောက်မခံတော့မျက်နှာရည်မျက်နှာခဲကိုအကဲခတ်ခါမင်းညိုတိလိုက်ပြီတိပြီတိပြီအမေကျင်းနဲ့စိတ်ချသေးဟန်မရှိတဲ့မိခင်ကြီးကိုကြည့်ပြီးတော့ကဲအဟုတ်ကတိပေးပါတယ်တော့အမေကျမရေးသားဂယုဆိုင်ဟုတ်ပြီလားတို့အမေရတော့လေဒါနဲ့အဖေကညီအဖေတော့ထုံးစံအတိုင်းပေါ်ကိုရွာပြင်စရက်မှာစကားဝိုင်းဖွဲ့နေလောက်ရောပေါ့တကယ်တည်းဘာမှအာကိုမရတဲ့လူကြီးမိခင်ကိုကြည့်ပြီးတော့တဟီဟီရှင်နေလေသည့်မင်းညိုဒီအဖေနဲ့ဂျေအမေဘတ်တော့မှအပေါအလန်းတဲ့မီမသိမတဲ့အတူနေမမြင်ချောင်းကြည့်တွေခဏရှိလို့နောက်ကျနေညနေစာလွတ်မီဆိုးကခေါ်ခိုင်းလိုက်လေအောင်မေညနေနေဝင်ရီတရောမှာမင်းညိုရဲ့မင်းအဖေလူတက်ကြီးကိုတွားခေါ်ကြည့်အောင်ဟဲ့တကယ်တည်းဘိုက်ကအချိန်လွန်ရင်လေထိုးတတ်လို့နားညီအောင်အော်နေမှမြင်မိသေးမပြောချင်ဘူးရွာလေတိုင်းပြန်ခဲ့နော်ရွာပြင်ကိုဆက်ဆုမနေနဲ့တိလားဟုတ်ကဲ့ပါတော့အပါခေါ်ခဲ့ပါမယ်ရွာလေလမ်းမကြီးအတိုင်းဇရက်စီတို့ဦးတီကခြေတက်ခဲ့လေတော့သည့်မမင်းညိုလာခုလက်မှာရွာပြင်တို့ဦးတီကတောင်းနေလေသည့်မိမတစုကိုတွေ့လိုက်ရလေတော့ရီစုစုပေါင်းအယောက်20ခန့်မြရှိမေအပြူအအိုအရွယ်ဆုံးဘသူတွေလေဘယ်ကိုသွားမလဲဆိုတာမင်းညိုတိလိုက်တယ်အာလုံးမျက်နာတော့မကောင်းကြသူတို့ကိုတွေ့တဲ့အခါသူတို့စီဟာဆက်ပညာလှိုင်းတို့အားခံစားမိပြီးတော့မင်းညိုရင်ထဲတင်ထားတဲ့ပညာတို့ဟာမငြိမ်မသက်လှိုင်းခတ်လာပြီးတော့တယ်မင်းညိုကိုတွေ့တဲ့အခါမိမတစုတို့အားတက်လာရတဲ့အောင်ပြောင်းရောင်တန်းသွားကြပြီးတော့ရက်လိုက်မိကြလေတော့လေအလိုမင်းညိုပါလားဘယ်လဲကွယ်ထုံးစံအတိုင်းဖေကြီးကိုရွာပြင်စရက်မေထမင်းမေဟင်းမေဖြစ်နေလောက်ပြီးမို့တော့ခေါ်မလို့ပါတော့အော်အမေကြီးမေတည်းရဲ့မြေးလေးတောင်အရွယ်ရောက်လာပါပေါ့ကဲတို့များလဲတော့အောင်မေတော့အကြီးတို့အမတို့မျက်နာလဲမကောင်းကြပါလားတို့ရောနယ်ကပညာသည်တွေဒါလောက်အနှိမ့်အကော့ခံနေရတာဘလို့လုံးမျက်နာကောင်းနိုင်မှာမလဲအခုနေသွားပြီးပညာထက်တဲ့ဘသူများတေချံခဲ့မလဲနော်ဒီအခါတိုင်းအမေကြီးမေတင်ကိုတည့်ဤတတိယမိတယ်ဟွန့်ဘယ်နဲ့ကြောင့်ပညာထက်တဲ့သူကတေရမလဲစောနေကအယုံမမေကြီးအကြောင်းလေညီအတိပဲတို့ရောနေကများပညာထက်လို့စောနေကိုနိုင်သွားရင်ဖြင့်သူတတ်တာခံရပြီမတ်ဒါကြောင့်လေဒီလိုပညာပြိုင်ပွဲတိုင်းမှာတို့များစောနေကကောင်မတွေကိုအမေအရှုံးပေးနေရတာပဲငါထေဒေါသထွက်သွားလေသည့်မင်းညိုတောက်တစ်ချက်ခက်ကျိန်မောင်းလိုက်တဲ့အချိန်ခေါင်းတစ်ပတ်ရှုံစတုံးတို့ဟာအယောက်တဖိတ်ဖိတ်တောက်ပသွားလေတော့တဲ့ချက်ချင်းမင်းတိမ်မြုပ်ပျောက်ကွယ်သွားပြန်သည့်အနီအလင်းရောင်ဒီပညာတွေကိုကွယ်ဖြောက်ထားဖို့မိခင်နဲ့ဂရိထားထားတယ်မဟုတ်လားဟင်နတ်ကဝီဆက်တိုးတိုးတိတ်တိတ်ရေရွတ်နေလေသည့်အမေကြီးမေကြိုင်ခေတ္တမြောက်လင်းလတ်လိုက်သည်မို့ဇဝေဇဝါကျန်ပညာမြင်တော့သူ2ယောက်3ယောက်လောက်တော့မြင်လိုက်ပြီးတော့ပညာနှိမ့်သူတွေဟာတိပင်မတိလိုက်။အိုးအမေကြီးမေတင်အမွေကိုမှုံဤတောင်မရလိုက်တာသူမင်းမင်းညိုဆိုဝေးပေါ့အမြင်မားတာနေမှာပါလေ။ကဲအကြီးတို့ကျုပ်လည်းသွားအောင်မေအေးအေးမင်းညိုတို့များလည်းသွားပြီ။ရွာပြင်တင်းဆိုင်မှာတော့အလေးရောင်တွေလင်းကနေလက်ကနေထနေကြလေသည့်မြင်ကွင်းတစ်ခုလာစန်းဟစ်တိုက်နွားလက်ထဲကရှော်နွားရုပ်ကလေးကိုမြေပြင်သို့ပြစ်ချလိုက်တော့အတဝင်လှုပ်ရှားကြီးထွားလာလေသည့်နွားကြီးတကောင်တရှူးရှူးနှာမုတ်ခါခွာတပြင်းပြင်းတဖက်လူစီတို့ပြေးအသွာရက်ဆန်းဟစ်အတိုက်ဆက်အုံဆိုပြီးတဖက်လူမှလည်းမခီမြေပြင်ကိုခြေဆောင်ကတားလိုက်လေတော့နွားကြီးမှရှေ့ဆက်တိုးမရပဲရက်နေရလေတော့တဲ့ငါသား9000ပြည့်တမန်ကြာဒီနွားကိုဂုတ်ကနေကြိုက်ချလိုက်စမ်းဆိုကကြားရုပ်ကလေးအားမြေပေါ်သို့ပြေးအချလိမ့်ငါကောက်ခါနဲ့9000ပြည့်ကြာကြီးဖြစ်သွားကတိုင်နွားကြီးကိုဂုတ်ကနေကြိုက်စီကခါရမ်းလိုက်လေတော့တေး၍တေး၍သွားကမြေပြင်တို့ပြည့်အချောင်းနွားရုပ်လေးဖြစ်သွားလေတော့ရေအမေကြီးမေကြိုင်နဲ့ဟေးလက်သီးလက်မောင်းတန်းကကျွေးကြော်နေကြတဲ့ရောနေကစုံမြောင်ဟင်ကဲဟေးဒုတ်ကောက်ကြီးကင်ကောင်ထိုင်ကုန်းမအခမ်းသာထိုင်နေလေသည့်အဖွားကြီးကဒုတ်ကိုမြေပေါ်စောင့်လိုက်လေလေဝောင်းဖြောင်းဆိုပြီးတော့9000ကြာကြီးဟာနာနာချင်းချင်းအော်ပြီးတော့အငွေ့တွေပြန်ပြီးကြားရုပ်လေးအဖြစ်ပြောင်းသွားကအစိမ့်စိမ့်အမွားမွားကွဲသွားလေတော့ရင်ဟင်မေကြီးညီဘလို့လှုပ်လိုက်တာလေမြင်းနဲ့အတိုင်းပဲလေထုတ်ဆန်းဟဲ့နင့်ပညာအဖွားကြီးနှစ်ဦးထိတ်တိတ်တွေ့လေတော့ပြီ
တဦးမှာဆနကျိုးထီအောင်ထားသောရောနေမှာဆုံးမကြီးမဲချိုင်းနောက်တဦးကတော့ကဝေတဲ့အထက်ဆုံးလို့ပင်ဆိုရမယ်ကဝေကြီးအဆင့်ဒါနာယီလာနာကကဝေမဲကြီးအခုအခါစောနေတာမကရောနေရဲ့အောက်ရက်တစ်ခုလုံးရဲ့အကြီးအကဲလုံနေလေသူမဲချိုင်းကဒေါသထွက်သွားပြီးတော့မြေပြင်သို့ခြေဆောင်ပြီးဖိုးနေဖိုးထောင်ဒီကောင်မောက်အသေးသက်ဆန်းဆိုလိုက်ချိန်မြေပြင်ကနေကုံယုံထွက်လာကြတဲ့မြေပေါ်ဘလူဖိုးနေဖိုးထောင်ညီနောင်အစွဲတွေတဖွားဖွားနဲ့အမွေများဖုံးအုပ်နေကြသည်မှာပြူးကျဲသောမျက်လုံးကြီးနဲ့လိုက်ဖက်စွာကြောက်စရာအစင်းနဲ့တင်းပုတ်ကြီးထမ်းပြီးတော့မဲကြီးစီပြီးလာလေတော့မဲကြီးကတဟားဟားရှိကမောင်ညိုထာဆန်းဟဲ့ဒုံးဆိုပြီးတော့ဒေါကောက်နဲ့မြေပြင်ကိုထောက်လိုက်တော့မြေပြင်ပေါ်ကိုထိုးထွက်လာတဲ့တပတ်ကြီးတကောင်ဖိုးနီဖိုးထောင်တို့ထပ်ပင်နှစ်ဆလောက်ရှိပြီးတော့နှစ်ရှည်တပတ်ကြီးမို့မြေဖုတ်ညီနောင်ရှင်နိုင်မမလားပြေးလာနေတဲ့မြေဖုတ်ညီနောင်ဘလူးနှစ်ကောင်ဟာတဖုံဖုံတအောင်အောင်တပ်ပုတ်နေလေတော့ရေတအောင်မေမကြောင်ဤအာမြေဖုတ်ညီနောင်ရှုံးနေသွားပြီးတော့မြေကြီးတဲ့ပြန်ဝင်ပြေးသွားလေတော့ရေတပတ်ကြီးဟာမဲရဲ့ညာလယုံကြီးဖြစ်သည့်အလျောက်အမြဲတမ်းပညာအဆင့်မြင့်ပေးနေလို့လက်ဆောင်ထပ်နေတဲ့အကောင်ကြီးမတကအောင်နဲ့များနေပြီနပန်းရှင်လုံးနိုင်သူဒီကောင်ကြီးဟာမြေပေါ်ဘလူးနှစ်ကောင်ထွက်ပြေးသွားတာကိုတောင်းဒေါသမပြေမဲကြိုင်ကိုရိုက်ဖို့တင်းမုတ်ကြီးဝိငါပြေးလာလေတော့ဖိုးဖြူလာဆန်းဟဲ့အမဲမှာဖိုးဖြူဆိုတဲ့အမည်ကိုတလိုက်တာနဲ့ပေါ်လာလေတော့အဖြူရောင်အရေးကြီးအမွေးဖြူဖြူများနဲ့တပတ်ကြီးတကောင်တင်းပေါက်ကင်ကပြေးလာလေတော့တပတ်ကြီးမောင်ညိုကိုစီးရိုက်လိုက်လေတော့ရီဒေါအီအီအာဆိုပြီးတော့လုံထွေးတပ်ပုတ်အပီမောင်ဖြူဟာအေးနှိမ့်ကပျောက်ွယ်သွားပြန်လေတော့ရီဒီကောင်မဟုတ်ပါအသိသက်ဆန်းဆိုလိုက်တော့တင်းပေါက်နဲ့ပြေးရိုက်လိုက်လေတော့ရီတပတ်ကြီးမောင်ညိုမဲကြိုင်ကြီးဟာမျက်လုံးမှိတ်ကလက်ကိုကာလိုက်မိလေတော့ရီအမလီတာတမ်းများအစုံဖုံအီးဆိုပြီးတော့ဖုံးဆိုတဲ့အတန်တတန်ကိုကြားလိုက်ရပြီးတော့တပတ်ကြီးမောင်ညိုအမဲကြီးမဲကြိုင်ရှိကနေအဝေးသို့ဒလင်းကောက်ကိုလွင်ထွက်သွားလီတော့ကြောက်အားလန့်အားထွက်ပြေးသွားလီတော့ပြီ။ဟင်။အလူမဲကြိုင်ရှိမှာတော့ရက်နေလေတော့မိမပြိုလေးတူထမိန်ကိုစွန်တောင်ဆွဲပြီးတော့လက်တစ်ဖက်ကခါထောက်လျက်အနေအထား။ဟင်။မင်းညိုမဲကြိုင်ဟာမင်းညိုရဲ့ကြောပြင်ကိုကြည့်ပြီးတော့အံ့ဩပနံ့မဲတင်ရဲ့မျိုးဆက်တွေဒီလောကတွေမဝင်လာကြတော့ဒီမှာမင်းညိုတသက်ပင်အခုမင်းညိုဟာဇုံကဝေးပညာပြိုင်ပွဲကိုရောက်ရှိလာပြီးတော့မိမိပင်မနိုင်တော့မယ်ကြီးရဲ့တပတ်ကြီးကိုဘလို့များလှုပ်လိုက်ပါလေကောင်မနင်းရမြငါတပည့်ကိုပေပြီးတော့ဒုံဆိုပြီးတော့ဒုတ်ကောက်ရဲ့စောင့်ချက်နဲ့အတူစိမ့်ပြားရောင်နာကဆက်များမင်းညိုစီကိုပြေးဝင်လာကြပြီးတော့ဟွညနာအမဲလိုက်ကမန်သွင်းလျက်ရောက်လာလေသောဆက်များအားထမိန်အနာစာအတာခတ်ခါရိုက်ထုတ်လိုက်လီတော့နာကဆက်တွေလွင့်ပြောက်ခါကံအားပြင်းလာသဖြင့်ဒုတ်ကောက်လည်းဖြောင်းဟုမြည်ကကျိုးလီတော့ရီဟင်နတ်ကဝီဆက်လန့်ထိမ့်မိတဲ့စိတ်ကိုအတာဖြောက်ပြီးတော့အေးနေကလည်းနတ်ကဝီငါကလည်းနာကကဝီလာလီရောဟဲ့နဂါကြီးနဂါကြီးဟေးမန်သွင်းကခုံလိုက်လေသည်မဲကြီးလေဘောအယောက်နတ်ပြာရောက်နဂါကြီးအသွင်ပြောင်းကတကြီးကြီးမန်ဖီးနေလီတော့ရီအေးနေပြီးငါအလှဲ့တေးပြီးတော့အဖွားကြီးရောနေကမင်းညိုတဲ့ဟေးကဲဟဲ့ဒုံးဆိုပြီးတော့ထမိန်စွန်အောင်ဆွဲရင်းကမြေပြင်ကိုခြိဆောင်ကကောင်းကင်သို့တက်သွားလေသည့်တောက်ပသည့်နတ်ဆက်ရောင်များနဲ့မင်းညိုကောင်းကင်ပြန်မှာတော့ငကားကြီးနဲ့သူတပြန်ကိုတပြန်တိုက်ခိုက်နေလေတော့ဒီမှာကောင်းကင်တခွင်လင်းကနေလက်ကနေဖြစ်ဖြစ်သွားလေသည့်ဆက်ရောင်များငကားကြီးမှလည်းနတ်ပြားရောင်ဆက်များနဲ့မှုန့်နေသလိုမင်းညိုကလည်းအဖြူရောင်တောက်တောက်နှက်ကဝေးဆက်များနဲ့ပြစ်နေလေတော့ဆက်နှစ်ခုထိမိကတဖုံဖုံပေါက်ကွဲနေလေတော့ဒီမှာကောင်းကင်တခွင်မိုးပြိုသေးနေပါအောက်ကအောက်ရက်ပရိသတ်များမှာတော့ဗစက်အဟောင်းသားနဲ့စကားပဲမဆိုနိုင်မော့ပဲကြည့်နေမိကြလေတော့တယ်တချီမှာတော့မင်းညိုဟာကောင်းကင်မှာမိမိချဲလေခြင်းတိုင်းချဲလေထားတဲ့ဆက်တွေကိုစုယူပြီးတော့ငကားကြီးတစ်ဖြစ်လဲမဲကြီးစီတို့ပြစ်လိုက်လေတော့မဲကြီးဟာအကာဆက်များနဲ့ပြကာတိကြမှာဝါပိုက်နေရကိုဖောက်ထွက်သွားလီတော့တဲ့နဂါကြီးဟာကောင်းကင်မှာရက်တည်နိုင်စွာမရှိစွာတကြီးကြီးအော်ပြီးတော့အောက်ကိုသေး၍သေး၍ပြုတ်ကျသွားလီတော့တဲ့အောက်အယောက်ဇီဝဲချုံနေလေပြီဖြစ်တဲ့စောနေကနာခကဝေမဲကြီး
ယောနေကမင်းညိုတဲ့ဟဲ့ဇောနေကကြိုက်တဲ့ကောင်မကောင်တွေလာခဲ့စမ်းယောနေကမင်းညိုတဲ့ဟဲ့ကောင်းကင်မှာရက်တန့်ကစော်နောင်ဆွဲပြီးတော့ကျွေးကြော်နေလေတော့ဒီမင်းညိုဒေါသအလျောက်တကူလုံးမှာဆက်တို့ဟာလေလင်းကနေလက်ကနေသူ့စိတ်အလိုရှိလျင်ဇောနေတပြည်လုံးကိုပင်စီစီညံ့ညံ့ကြည့်အောင်နင်းချေပြက်နိုင်သည့်အထိစိတ်တကူတို့ထပ်နေပြီးတော့တယ်ထိုနေ့ကစဇောနေကစုံးကဝေတွေကိုယောနေကိုကျူးဖို့မဆိုထားပြီးမျက်လုံးမင်းဝေမကြည့်ရတော့နိုင်သည့်အထိမင်းညိုတကူထွားခဲ့တော့တယ်ယောနေကိုကျူးကြော်လာတဲ့မြည်သည့်အောက်သိအောက်လမ်းမဆိုမင်းညိုစွန်အောင်အောက်ပြားပြားဝိတ်ကယူရင်ယူမယူရင်တေရသည်ကြီးသာအထလန်းဆရာများမှလည်းမင်းညိုကိုနိုင်ဘူးသည့်ဆရာမပေါ်သေးသဖြင့်မင်းညိုဟာအောက်ရက်မှလက်ခမောက်ခတ်နိုင်တဲ့အထိမန်ရွေတက်နေလေတယ်တကယ်လေစိတ်တကိုးလွန်စွာထက်လွန်လာတဲ့မင်းညိုပါတကားဖျားစင်ရှိတရားထိုင်နေရင်ကပြုံးယုံတန်းလာသည့်လူငယ်လေးတဦးလူကလေးမောင်ပြေဆုံးအထက်ကိုင်းချုပ်တွေစီကအမှားတော်ပါလာတယ်ကိုယ်ရော့စောဆိုတဲ့နေမှာကိစ္စကြီးတစ်ခုပေါ်ပေါက်နေပြီဘဲအထက်လန်းဆရာကမှဖြေရှင်းနိုင်ခြင်းမရှိခဲ့လို့လူကလေးရောနေကိုတွားရပေလိမ့်မယ်ဆိုလာသူထက်အောက်အနီရောင်ဂတိပါဝန်းဆက်နဲ့ပုတ်ကိုတဦးကောင်းပါပြီဘဘစောကြီးတအာအာအာတဖလက်ဖလက်နဲ့အထူးအဆန်တွေ့သဖြင့်ကော့ကိုပင်ပေါ်ကရုတ်တရက်ထပြန်သွားလေတဲ့ကြီးတက်အုပ်အလွန်ပူပြင်းလာတဲ့နှွေရသည်ဖုံတလုံးလုံးထနေတဲ့လှဲလန်းချောင်းလေးမှာတော့လူတအုပ်ခန့်ငိုင်းငိုင်းလမ်းလျှောက်လာနေတဲ့စတဲ့အင်းကြီးလေကတုံးနဲ့အပေါ်ကတိုက်ပုံထမင်းကျက်ရောက်ထပ်ထားပြီးတော့ခြေကြောလုံးကြီးကွက်ကျဲချွေးဆန်တချွေးချွေးနဲ့ဒီနေဟာသူ့အတွက်အယံကိုပူနေတဲ့ရောင်လွယ်အိတ်လေးကိုလက်တစ်ဖက်ကကင်ပြီးတော့ဘေးကခရီးသွားနွားတရှင်းမှလည်းမောင်းနေရင်ကအဲ့ဒီလူကိုကွက်ကြည့်ကွက်ကြည့်လှုပ်သွားသေးတယ်။ဒါတွေကိုသူကယူမဆိုင်အားလောလောဆယ်သူအထူးတလဲလှုပ်ဆောင်ရမယ့်အလုပ်အတော့နှက်ခတ်ကြာရောက်မယ့်အချိန်မီပန်းနိုင်ရောက်ဖို့လိုပါ रे ။တဖြည်းဖြည်းနေအောင်ဒီလေအနောက်အရက်ကိုစောင်းသွားတယ်လို့သူဒီလေးအတော်ခရီးပေါက်ခဲ့ပြီမို့အနီနာလမ်းဘေးထနောင်းမင်ရိတ်မှာတော့ရေချမ်းစင်လေးကရေဒီကိုတဝါကြီးခတ်တောက်လိုက်ခါမျက်နှာပြင်တီခိုနေကြတဲ့ချွေးတို့အားလက်နဲ့တတ်ချလိုက်ပြီးတော့ထနောင်းမင်ရိတ်စီကိုတိုက်ခတ်လာတဲ့လေနူအေးရဲ့အေးတက်ကိုခံယူလိုက်တယ်။အတော်ခကြီးပေါက်သွားပြီ။နေဆောင်တာနဲ့လိုရနေရရောက်လောက်ကောင်းပါရဲ့။လေဖင်း၍မနေအားအတော်အပန်းပြေသွားပြီမို့ခြေလမ်းတွေကိုခတ်တတ်သွက်လုပ်ငန်းပေးလိုက်လေတော့စောင်းသွားတဲ့နေအောင်အရိတ်နဲ့အတူဝေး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 သွားလီတော့သည့်အနီးသစိန်အရက်ညမှောင်ရီရီတရောညရကိုမတိတတိအချိန်တောင်တင်းခိုင်မာတဲ့နှစ်ဆောင်မြိုင်အိမ်ကြီးတဲ့တပတ်ရှိုးစတုံးနဲ့ထက်အောက်အမဲယုံထမင်းအင်းကြီးဝှက်ထားသည့်အမျိုးသမီးငယ်တဦးညောင်ဆောင်ကတဲ့မောင်မောင်အိမ်တွေရရကြက်တရေရှိရှိထိုင်နေရင်းကငိမ့်သက်အေးချမ်းနေတဲ့ရင်းနှီးကဆက်လိုက်လို့အနှဲငယ်လှုပ်ခတ်သွားသဖြင့်တတိချက်သွားကခါသည်မှတ်သွားသည်ရောက်ချောမောလာတဲ့မျက်နှာဟာလည်းအေးချမ်းတည်ငြိမ်နေရမှတင်းမာလာသည်ရောက်မိချိုရေမိချိုတော့အရှင်မအိမ်အောက်ဖက်မိဖို့ကြောင့်ကအတန်တာတာထူးတန်တခုထွက်ပေါ်လာပြီးတော့လာစမ်းဟဲ့အပေါ်ကိုဟုတ်ကဲ့ဟုတ်ကဲ့အရှင်မလာပါပြီမိဖို့ကြောင့်အတွင်းကထွက်လာလေသည့်အမျိုးသမီးငယ်တအူသူဒီလေးအထက်အောက်အနက်ရောက်ဝမ်းဆက်ဝစ်ပြီးတော့အိမ်မကြီးလှေကတိတွေကိုနင်းပြီးတော့ခတ်သွက်သွက်ပဲတက်သွားလီတော့ရင်ဂတိမောင်မထိုင်နေတယ်အမျိုးသမီးရှေ့ကိုရောက်တော့ခေါင်းအသားငုပ်ခါလီကိုင်းကခရိုရိုလေးထိုင်လိုက်လီတော့ဒီမှာလွန်စွာတိမ်မွေးလာပါတကောင်ဒေါသထွက်နေတဲ့အောင်ရှိတယ်။အရှင်မရဲ့မျက်နှာထားကြောင့်လက်မိနေလေတဲ့။ညီရွာပြင်ကဇရက်စီကိုတွားပြီးတော့သတင်းထောက်ခဲ့စမ်း။ဟုတ်ဟုတ်ကဲ့အရှင်မဆိုကနောက်ပြန်ခက်ကောက်ကောက်လေးဆုပ်ပြီးတော့တကားကိုအတန်မကြားအောင်အตาလေးစိတ်လိုက်လေးပြီးမှတမကိုဟိုခနဲနေအောင်ချနိုင်လေတော့ရီ။အရှင်မကိုချက်လဲချက်ပါရီကြောက်လဲကြောက်ပါရီလေးလေးလေးစားရသူမို့တခင်မဘာခိုင်းခိုင်းတာဝင်ကြေပေါ်လွန်လာရီ။အရှင်မရဲ့ညာလယုံတော်မြင်းကဝေမဲချူထက်လေထက်လာမျက်လာမျက်လာပါတကားရောနေစောနေမှာအရှင်မမင်းညိုပြီးရင်သူ့သားလည်းရင်စောပါပဲတခင်မလိုပဲငွေကလေးကဝမ်းတွင်ပညာတည်နေတဲ့ကဝေဝမ်းတွင်ကဝေမုံလက်မထောင်၍အညွန့်တက်လာခဲ့သူဒေါသထွက်၍ဖဏောင်းတစ်ချက်ပေါက်မိရင်တောင်မြေရင်းအမိအဟောက်မြေပုတ်ဘလူးမဆာဥညို့ပြီးတော့ဖိတ်ဖိတ်တုတ်ကြောက်ခဲရကြည့်မဲချူပါတကားရွာပြင်ဇရက်ပေါ်မှာတော့လူရွယ်တူဖျားစင်လေးအားတန့်ရှင်းကရေပန်းစီမီများကတ်လူပြီးချိန်တရားထိုင်မီအလုတ်တဖြူဖြူတော်ဝီဝီနဲ့ဇရက်အပြင်ဘက်ကတ
တဖြူဖြူတိုက်ခတ်လာတဲ့လေကိုကြည့်ပြီးတော့အလင်းအမြန်မဲရက်ဆန်းဟဲ့အတိုက်ဆက်ကဲဆိုကလေပေါ်လက်ပြန်ရိုက်လိုက်တော့အုံးဆိုသောမြည်တမ်းကြီးတစ်ခုမိမိရှေ့မှာဖြစ်ပေါ်လာပြီးတော့မိမိလက်တီလေအာပြင်းသဖြင့်ကျင်းမင်းကျင်းသွားလီတော့ရီတဟီဟီတဟာဟာနဲ့ရည်တံတစ်ခုကောင်းကင်ပြင်ကလွင့်ပြန်လာလီတော့ခနာချင်းပျောက်ကွယ်သွားလီတော့တယ်အလိုအတော်ပြင်းနဲ့အတိုက်ဆက်ပါလားဆိုကမိုးပေါ်အတာကြည့်ပြီးတော့နက်ခတ်တို့အားတွက်ချက်ခလေပေါ်တင်မင်းလေးခွတ်အင်းကိုဇရက်ပတ်လေအာယုံထားပြီးတော့စီချလိုက်လီတော့ရီဟာဟာဟီဟီပဝင်းချင်းဝေးသွားခိုင်နီလာလိုက်ပဲ့တင်ရိုက်နေပြန်လေသည့်ရည်တံတစ်ခုစွမ်းအားပြင်းလာတဲ့ရည်တံပိုင်ရှင်အားတတိမလတ်အားချွေးများပင်ပြန်လာလေသည်ယောင်တိတ်ဆိတ်သွားပြန်လေပြီဇရက်ရှိသူအိမ်တရီရရရှောက်လန်းလာနေသောအရိတ်တစ်ခုအားအမောင်တူထဲမှဟိုတော်ဝါလှန်တွေးလိုက်ရပြီးတော့ရှေလျားလှတဲ့သပင်ပုံရိပ်နဲ့လှပတဲ့ကောက်ကြောင်းတွေကြောင့်အမျိုးသမီးဆိုတာတော့တိလိုက်တယ်ရိုက်ခတ်လာတဲ့ဆက်ရက်ပြင်းအားကိုခံစားမိပြီးတော့အလင်းအမြန်ပဲလက်ညှိုးနဲ့လေပေါ်တို့ရှစ်ကွက်အင်းချကနိုးစားဟဲ့ရှစ်ကွက်အင်းဆိုကအာနာသွင်း၍စီးတော်ကိုနှိုးလျက်စီးချလိုက်လေပြီးတော့အရေးပိုင်ရှင်ကိုတတိမလတ်ကြည့်နေမိတယ်။တဖြည်းဖြည်းဇရက်ရှိကိုရောက်လာတော့ဇရက်ထဲကမီးရောင်နဲ့တွေ့လိုက်ရပါပြီ။အသက်အပြည့်20အရွယ်ခတ်ချောချောရုပ်ရည်နဲ့အမျိုးသမီးထက်အောင်အနက်ရောင်တို့ကိုဝတ်ဆင်ထားပြီးရှေလျားလှတော်စပင်းနဲ့ဟင်အမျိုးသမီးငယ်တဦးအရွယ်နဲ့မှမလိုက်ထက်လာပါတကအတွေ့များနဲ့အံ့ဩနေမိသည့်အနည်းစရက်ပေါ်ကလူနေငောင်းမနိုင်ပါဘူးအထလန်းစရာရဲ့နေအသက်နဲ့ကိုအိုးစားမကွဲခြင်းရင်နေရက်ကိုပြန်ပြီးတော့ငါလာတာပြန်ဖို့လာတာမဟုတ်ဘူးနေတို့ရဲ့မကောင်းမှုတွေကိုရက်တန့်ပြစ်ဖို့အထက်အမိတ်အရာလာတာပဲငါနေငုံမနိုင်ရင်တောင်နေငောင်းမတက်နိုင်ပါဘူးကောက်ဝီမပြုံးနေတဲ့မျက်နှာမဲ့သွားကတောက်ခတ်လျက်ဒေါသမျက်လုံးများနဲ့ကြည့်လိုက်လေသည်သူမအေးငါတို့ကငါတို့စီးနေငါတို့နေတယ်နင်တို့ကငါတို့နေတဲ့ကိုအရင်ကြောလာတာပဲနင်းကိုတက်ညာတဲ့အာနာကုံပြီးပြောရင်းကခန္ဓာကိုယ်အတွင်းကပြင်းထန်တဲ့ဆက်လိုင်းတို့ထွက်လာကြလေတော့ဒီမှာကြောက်ခမန်းလေးလေးပေပေတော့ဆရာကောင်ဆရာဆိုသူအားစူးစိုက်ကြည့်နေပြီးတော့ခန္ဓာကိုယ်ကဆက်တို့တဖြောဖြောနဲ့ထွက်လာကြပြီးတော့ဆရာစီတို့အယောက်တဖြောဖြောတကြွန်ကြွန်နဲ့လေးကွက်အင်းနဲ့ထိကောင်တကြွန်ကြွန်မြည်နေလေတော့ခနာအကြောင်ဖြောင်ခနဲ့လေးခွက်အင်ကျိုးတာနဲ့ရော့ဟဲ့ဒုံးဆိုပြီးတော့ခြေဖနှောင်းနဲ့မြေပြင်ပေါ်ပေါက်လိုက်သေးနဲ့မြေကဝေမျိုးပင်မို့ခြေပေါက်ဆက်အလွန်လက်ဆောင်ထက်လိုက်ရောင်ရှစ်ခွက်အင်းလဲဖြောင်ခနဲ့ပြက်လီတော့အထက်လန်းဆရာစီတို့ကဝေဆက်များအပြင်းနှင်းလာကြလီတော့ရီဆရာကလည်းအလင်းအမြန်အထက်ဆရာကြီးများရဲ့စီးတော်နဲ့ကိုလုံးအင်းသည်ကြွ၍ထာဆန်းဟဲ့ဆိုကလက်ဖမိုးပေါ်ကကိုလုံးအင်းကစီးတော်ကိုလဝါနဲ့ဖြောင်းခနဲမီအောင်ရိုက်ပြီးတော့အာနာသွင်းကကာလိုက်လီမှာကဝေဆံများပြန်ကန်ထွက်သွားကလူလေအမလေးတကသုံးမီလောက်အထိလွင့်ထွက်သွားလီတော့ရီသွေးတွေအန်ထွက်လာဒီမှာလဲမြင်မကောင်သူများနဲ့ကျူးကျင်နဲ့ဆင်ရဆုပ်ဟဲ့မြေးကဝေမဲချူကခြေဆောင်၍ခွာပေါက်ခါဒင်းကိုတိတ်လန်းပို့လိုက်တယ်တိတ်ပြီးတော့ဟေးကျွေးကြော်တန်နဲ့အတူရှိရှိသမျှဆက်တူညာခြေဖနှောင်းတွင်သွင်းကောင်မြေပေါ်သို့ခြေဆောင်လိုက်လေတော့သည့်မဲချိုးအုံးဆူသောမြည်ဟီးတန်ကြီးထွက်လာကဇရက်ပြင်သည့်တဒုံတုံမြည်လျက်ပြေးလာလေတော့သည့်ကဝေဆက်များမြေကြီးများပင်မခံနိုင်ကဝေဆက်သွားရလမ်းတစ်လျှောက်တဖောင်းဖောင်းနှင့်ပေါက်ကွဲကုံကလက်ကလေးရှိနေလေသောဆရာလေးစီတို့အလုံးအရင်နှင့်ဝင်လာကုန်လေတော့ရီပလက်ကလေးဖြစ်နေလေသည့်ဆရာမလေးလေးတွဲစွာငုတ်တုတ်ထထိုင်ပြီးတော့အထက်ဆရာကြီးတွေပေးတဲ့တာဝန်ကိုအသက်ပေး၍ထမ်းဆောင်သွားဖို့ဆုံးဖြတ်ချက်ချလိုက်ပြီးတော့တင်ပလင်အကြအနာခွေကမျက်စိတို့ကိုမှိတ်ပြီးဖျားတရားအားအာယုံပြုတ်လိုက်လေတော့မြိတ်သက်သွားမှုနဲ့အတူအေးချမ်းမှုငါသည်ယခုသေးခဲ့သည်ရှိသောငါ၏ပညာပါရမီအဟုန်သည်စင်ကူးကထုံလျက်ဘဝအဆက်ဆက်ပါလာပါစေသောတဒုံတုံပေါက်ကွဲကနေလေသည့်အတန်တွေလည်းနီး၍နီး၍လာကောင်ဖြောင်းခနဲမြည်တန်တစ်ချက်ကိုကြားလိုက်ပြီးတလောကလုံးတိတ်ဆိတ်ငြိမ်သက်သွားလီတော့ရေဟင်မိမိခန္ဓာကိုယ်ဟာစိုးစင်းမှနာကျင်မှုမရှိပါလားဘဝကူးကောင်းမိသားပဲအတွေ့များနဲ့မှိတ်ထားသောမျက်စိတွေကိုဖွင့်လိုက်တော့မိမိရှိမိမိကိုကြောပေးကရက်နေလေသည့်ယောဂီဝတ်စုံနဲ့လူတူခြေထောက်တွေကအလိုလိုဒူးထောင်မိရဲ့သားဖြစ်သွားလီတော့ရေဘလိုပါရမီမျိုးနဲ့ပုံကုံမျိုးလိမ့်နော်
ကိုရကိုဝါတို့ကလည်းလင်းလက်လာပါတယ်ခဏနေမှတတိယပြီးတော့မိမိကိုယ်ကိုစမ်းစစ်ကြည့်လိုက်လေတော့အသေးနက်ကမှအထူးတဆန်းကြော်သွားလေသည်ကိုတိလိုက်ရတယ်အလိုဇရက်အောက်မှာတော့လဲကျနေလေသည့်အမျိုးသမီးတူမိမိအားခုနကမှတေလန်းကိုပို့ဖို့စူးစမ်းခဲ့လေသူတိတိပပဆိုရရင်မြင်းကဝေမဲချူအဲ့ဒီအခိုက်မိမိရှိရာဘက်သို့လှည့်လာလေသည့်ယောဂီဝိနည်းအနှီးပုတ်ကုန်ကျန်အင်းလက္ခဏာနဲ့ကိုအယောင်အဝါကိုတွက်ချက်ချင်းချင်းကြည့်တော့မိမိတို့လိုမျိုးအထက်ရက်ကဖြစ်ခါအစဉ်အတန်းကတော့မိုးနဲ့မြေကြီးပမာကွာချားနေမှန်တိလိုက်တယ်ငယ်ရွယ်သောရုပ်ရည်နဲ့အရှိန်အဝါကြီးလာပါတကားကဲတရားနောင်ကြီးအတွေးတွေကိုရက်လိုက်ပြီးအောင်ကျွန်တော်ဟာမောင်ပြေဆုံးမအလိုအထက်ဆရာကြီးတွေကျွန်တော်ကိုလမ်းပြကူညီဖို့လှွတ်လိုက်တယ်ထွက်ရပေါက်ဆရာလေးဆိုတာလားဗျမှန်ပါတယ်မောင်မိုင်ဟုတ်ကဲ့ဆရာလေးဝမ်းသာလိုက်တာကျွန်တော်ကိုအမြင်မတော်တာရှိဆုံးမပါတုံတယ်မောင်ကျွန်တော်ဆရာလူမျိုးဖြစ်ချင်လာပါတယ်တင်ဟာတတ္တိအလွန်ရှိတယ်ဆရာသမားတွေအပေါ်လေးစားတယ်ဒါပေမဲ့တစ္ဆာတရားနဲ့တမာတိနေရာမှာအလွန်ပဲယောနေလာပေတယ်ဒါကြောင့်လေဒီကဝေမတင်းရဲ့လေးကွက်အင်းကိုသာမကတင်းရဲ့ရှစ်ကွက်အင်းကိုပါချိုးပြစ်နိုင်တာမို့တတိချက်စင်ကြယ်ပါလေဒီပညာတွေဆိုတာတစ္ဆာတရားနဲ့တမာတိစွမ်းအားကိုအခြေတည်ပြီးတော့အလေးအနက်ကွာသွားတယ်ဟုတ်ကဲ့ဆရာလေးကျွန်တော်မှတ်သားထားပါမယ်ဒါနဲ့ဆရာလေးဒီကဝေမကိုဘလို့စီရင်လိုက်တာလဲဆရာလေးသူတည်တော့ကျွန်တော်တို့လာရင်ရည်ရွယ်ချက်မြောက်ပြီပေါ့ဒီကဝေမဟာမဲချိုးဆိုတဲ့သူပဲရောနေသခင်မရဲ့ညာအထောက်ပဲအလိုဒါဆိုသူ့သခင်မကြံသေးတာပေါ့မှန်မိတယ်မကြခင်သူလာလိမ့်မယ်ငါလေးခွက်အင်းနဲ့ဘလို့တားမလဲသင်ပညာယူပေါ့ဟုတ်ကဲ့ပါဆရာလီမောင်ပြေဆုံးဟာလေမောင်မိုင်းတက်ဖြစ်လေအသက်35နှစ်အရွယ်လူပြိုကြီးမောင်မိုင်းကိုကြည့်ပြီးတော့သူ့ရဲ့ခိုင်းတော်အပေါ်တေသာရှိပုံတတ္တိရှိပုံတို့ကိုချီးကျူးမိတယ်လူတယောက်ရဲ့နှက်ခတ်ဟာကံအပေါ်လိုက်ပြီးတော့ပြောင်းလဲနေပေရာကံဟူတာအလုတ်ပဲမို့အလုတ်နဲ့ပြောင်းလဲလိုက်နိုင်မိမယ်သူတီအိုမလာခင်ကတည်းကသူတေရမှာကိုကြိုတွက်ချက်တိနေလို့အတော်ပဲနှဲ့လာကတာဝင်ကိုရောက်အောင်တန်းချင်းမိတေရောမီတိတဲ့အခါဖရာတရားကိုအောင်းမိလိုက်ခြင်းနဲ့တေကံပြောက်ဖို့မိမိသည်အချိန်တင့်မြင်ရောက်ရှိလာကမဲချိုဆက်ကိုညာလောဝတ်ဆောင်နဲ့ချိုးကကယ်လိုက်နိုင်လေတယ်အကန့်တင်းသဖြင့်မဲချိုသည်လည်းလွင့်ထွက်ကပတ်လက်မိလီတော့ရင်အော်ဒီလိုနဲ့ခဏအကြာမဲချိုဟာတတိလေကထပြန်သွားလိမ့်ပြီ။ဘာကြောင့်မတားစီးတာလဲဆရာလေးပဲသိပြီလိမ့်မည်မို့မောင်မိုင်းအသာပဲကြည်နေလိုက်တယ်။တဖြည်းဖြည်းလေပြင်းတို့တဝဝတဝူဝူတိုက်ခတ်လာနေသည့်ဇရက်ပဝင်းချင်း။ကဲမောင်မိုင်းဖျောင်းနိုင်မီကိုမငိမ့်စီနဲ့ကိုင်အကာအကွယ်လှုပ်ထွန်း။ဟုတ်ကဲ့ပါဆရာလေး။စကားပြောအပြီးဇရက်အပြင်ဘက်မြောက်အရက်ကိုမျက်နှာမူလိုက်ခါကဲအပြင်ကပုတ်ကုန်။လာရင်လဲပုံမနေနဲ့ထွက်ခဲ့ပါတင်ပသူလေးမောင်ပြေဆုံးမင်းမြန်းတဲ့အစုံတော်အောင်အောင်မီလာလီတော့တဲ့မြေပြင်ဇရက်ပဝင်းကျင်ကတော့ရေးရေးလေးမြမလို့မောင်မိုင်းကတော့ဆရာအစွမ်းတွေမှန်တိကကြိတ်ပြီးတော့ချီးကျူး၍မဆုံးတော့ပြီမင်းညူရာစုံဝင်မေပုံးနေဆိုတာရှိခဲ့လားဟဲ့ရောနေကမင်းညူရောနေကမင်းညူတဲ့ဟေးအော်ဟိခအမောင်ရိတ်ထဲကထမိန်စောနောင်ဆွဲထွက်လာလေသည်ရောနေရဲ့အောက်ရက်တခင်မမမင်းညူစိတ်တကူထက်လာသည်ဖြင့်ခြေနှင်းလိုက်တိုင်းမြေကြီးများမှမခံနိုင်တဝုံဝုံမြည်နေကြခြင်းမေတဒုံဒုံနဲ့ဟွန်းတိတ်ဆိတ်နေသောညကိုဖြိုခွင်းလိုက်လေသည့်မန်ပါတဲ့ဟိဟောက်တန်တတန်ဟာမြေပြင်တို့တိမ့်တိမ့်တုံသည့်အထိခြေဆောင်နင်းလာလေသောခြေတန်နှင့်အတူရောပါလာခြေသည်နင်းတို့ကငါနယ်လေလာသေးတဲ့ငါလူကိုလည်းတိုက်ခိုက်သည်အတတ်နဲ့ခံတော့မမြင်ကျင်ဘူးနဲ့တူတဲ့ဇရက်အောင်ခါတောက်ခလက်တစ်ဖက်ကထမိန်စွန်အောင်ဆွဲပြီးတော့ကျင်းမောင်းနေလေသူရောသခင်မမမင်းညုံလူတရက်ထိရှိသောစပင်ကိုဖားလာချကချောမောသောရုပ်ကလေးနဲ့မှမလိုက်ဒေါသတို့ပြင်းထန်လှကြည့်တယ်ဒေါသအလျောက်ခက်ပြင်းပြင်းဆက်များဟာလေဇရက်ပတ်လေကိုလှိုင်းခတ်နေလေတော့ဒီမှာတဝီဝီနေပြီမြင်နေလေတော့ရင်ဒါပေမဲ့သူ့ရဲ့ဆက်တွေကဇရက်ပေါ်မှာတင်ပလင်ချိတ်ထိုင်နေတဲ့ပေါ့ကိုစီကိုတော့တိုးမပေါက်နေတာကိုသိနေကဇရက်ထဲကပုတ်ကိုရဲ့အရှိန်အဝါကိုရှိန်နေမိလေတယ်။ဘာပဲဖြစ်ဖြစ်လေမိမိနယ်ထဲကိုကျူးကျော်လာတာမိမိရဲ့တပည့်မကိုပါနှိတ်ကုတ်ခဲ့မှုအပေါ်တော့မခံချင်းစိတ်ပြင်းထန်နေတယ်။သူကလည်းတေးသေးတိမ်တိမ်လောက်ရောနယ်ရဲ့အောက်ရက်သခင်မကဝေပညာမှာလက်ဆောင်ထပ်လာတဲ့မင်းညိုပဲမို့ဘယ်ဆရာကိုမှတူတဲ့တန်တယ်လို့မတွေးဘူးကဲ။စိတ်ကိုလျှော့ပါမမင်းညို
ကျွန်တော်တို့ကတင့်ကိုရှာမှုဖို့လာတာမဟုတ်ပါဘူးခုနကဖြစ်တဲ့တင်တပည့်နဲ့ကိစ္စမှလည်းတင်တပည့်ကအရင်စပြီးတော့တိုက်ခိုက်ရာကနေဖြစ်ပြက်သွားတာပါတင်ရဲ့တပည့်ကတရားပညာသင်ဆရာမမိုင်းကိုတတ်ဖို့လောက်ရာကကျွန်တော်ဝင်ရောက်တားဆီးလိုက်ခြင်းမှာအိုးငါနဲ့ဝင်လာကလေးကကိုနင်တို့အမားလောက်လိုက်ခြင်းပဲခွင့်မလွန်နိုင်မှုဟဲ့နေရလေနေနေရရမဟုတ်တာငါသိတယ်နေပညာထောက်ပါမောင်ပြည့်စုံလေဘလို့မှညှိရမည်မဟုတ်တဲ့အစုံညှိနှိုင်းလို့တဲ့စိတ်တီကိုလျှော့ချလိုက်တယ်ကောင်းပြီလေတင်ကဒီလိုဆန္ဒရှိနေတော့လေတင်ရဲ့သဘောပါဒါပေမဲ့ကျုပ်ပညာတွေမထုတ်ခင်ကျုပ်ခုချခဲ့တဲ့စီးကိုတင်အရင်ရအောင်ချိုးပါအောင်ထဆန်းဟဲ့လေးကွက်အင်းစီးတော့လေဘော်လေးကွက်အင်းစတာဘဝကိုရေးဆွဲကအာနာသွင်းလိုက်လေတော့လေဘော်ရွှေရောင်တဖိတ်ဖိတ်တောက်နေတဲ့လေးကွက်အင်းစီးတော့ဟာမရွေမပြောက်မြဲမြံစွာပေါ်လာလေတော့ရီတရှိရှိနဲ့လေဘော်ရှုချင်းစပွဲရွှေရောင်တဖိတ်ဖိတ်တောက်နေတဲ့စီးတော့ဟာရက်တက်နေရကနေချက်ချင်းမင်းဇရက်ပတ်လေကိုတရှိရှိနဲ့ဝေးဝဲကသွားလိုက်ကြပြီးတော့တောင်လေးတောက်အရောက်ပြောက်ကွယ်သွားကြလေတော့ရီကဲချိုးလေတော့မမင်းညိုပေပေတော့စိတ်ရဆုပ်မင်းညိုတဲ့ဟေးရော့ဟဲ့ဖြန်းဆိုပြီးတော့မင်းညိုဟာကျင်းဝါကစော်နောင်အနာအားအတာခါလိုက်တော့ထမိန်အနာမှာထွက်လာလေသည့်ပြင်းထန်သောဆက်ရောင်များတကြုံကြုံနဲ့မောင်ပြေဆောင်စီတို့တချိန်တို့ပြီးလာကြတော့ရင်ဇရတစိမ့်မိတ်စီအယောက်ဖြောင်းဖြောင်းဖောင်းဆိုတဲ့တဖြောင်းဖြောင်းမြည်တံတွေနဲ့မင်းညိုဆက်တွေဟာတခုခုကတားဆီးထားသည့်နဲ့ရှိဆက်တိုးမရဖြစ်နေလေတော့တယ်မင်းညိုဆက်များကတိုးလိုက်တိုင်းတိုးလိုက်တိုင်းဇရက်ပတ်လေမှာရွှေရောင်များဝင်းကနေဝင်းကနေတောက်လာလေတော့တယ်ဇရက်ပတ်လေမှာတော့ရွှေရောင်တဖိတ်ဖိတ်တောက်နေလေသည့်မောင်ပြေဆောင်ရဲ့လေးကွက်အင်းစီးရယ်ပါမကောင်းနဲ့အောက်ရက်ဆက်နဲ့တွေ့သဖြင့်စီးတော်သည်ပြင်းပြစွာအစွမ်းပြနေလေတော့သည်မှာတဝီဝီနိဖြင့်မြည်နေလေတော့တယ်ဇရက်ထရမောင်မိုင်းလည်းအခြေခံလေးကွက်အင်းစီးနဲ့ပညာပြနေတယ်ဆရာဖြစ်သူကိုကြည့်ပြီးတော့အော်ချီကျူးရမစုံအလိုအစွမ်းထလာတဲ့လေးကွက်စီးပါလားဆရာလေးကွက်စီးတယ်မကဘူးဘယ်စီးအင်းမစိုးသုံးဆွဲသူရဲ့အစွမ်းတက်တိပေါ်မူတည်ပြီးတော့အတိန်အနက်ကွဲပြားသွားရတာပဲအဓိကကတော့သုံးဆွဲသူရဲ့သီလတမာတိနဲ့တစ္ဆာတရားအပေါ်မူတည်ပြီးအစွမ်းတကိုယ်တည်းပြောင်းလဲသွားတယ်မှတ်သားပါမောင်မိုင်ဟုတ်ကဲ့ဆရာမှတ်သားထားပါမယ်ကဲဟဲ့ဒုံးဆိုပြီးတော့တိစံဖြောင်းညအမောင်ရွာပြင်ဇရက်မှာတော့တုံတုံတဖုံဖုံမြည်တံတွင်ဝင်းခနဲ့လက်ခနဲ့အယောင်များနဲ့ထိတ်လန့်ဖွယ်အတိဖြစ်နေလေတာကိုရွာပြင်ထွက်ပြီးတော့နားထောင်ရင်တော့ကြားနိုင်မယ်လို့ထင်နေဇရက်ရဲ့အောက်တလန်လောက်အကွာမှာတော့ချွေးတွေပြန်နေကဒေါသထွက်နေလေတဲ့မိမချောလေးတူထဲဒီဆရာဆုပ်ငါဒေါသကိုစွန့်နေလေရောသလားမမင်းညူဟာမြည်တော့ပင်အတိုက်ဆက်တွေဆင်ပြီးတော့လွတ်နေတော့လေမောင်ပြေဆုံးချထားတဲ့စီးကိုချိုး၍မရောက်လွန်၍မသွားလေသဖြင့်ဒေါသအမျက်ပြင်းစွာထွက်နေလေတော့ရီမင်းညိုတဲ့ဟေးဒေါသအလျောက်ခန္ဓာကိုယ်တခွင်ကိုတောက်ပါတဲ့ဆက်တို့လွှမ်းခြုံသွားလီတော့ပြီးအယောင်တောက်တောက်သပင်တို့ဟာလေလေပေါ်ဝဲပြန်လာလေတဲ့ဇရက်တခွင်အထက်ကောင်းကင်ဟာလေမမင်းညိုဒေါသအလျောက်ဆက်ရောင်များကတဖြောင်းဖြောင်းမန်တင်းကဇရက်ပြင်ကိုခတ်ဆူဆူစိုက်ကြည့်လိုက်လေတော့သည့်မမင်းညိုဟွန်းနင့်ကိုတိုက်ရိုက်တတ်မရရင်နေနေတဲ့ဇရက်ပြင်ကိုမြင်မြုပ်ပြစ်ရတာပေါ့အဲ့ဒီအချိန်မှာပဲဇရက်ပတ်လေဟာတဒုံဒုံတအုံအုံမြည်လာကြလီတော့ဒီမှာတာမန်ငလျင်လှုပ်ချင်းဖြစ်မှာပါလို့ဆိုရင်ဖြစ်နိုင်ပါအောင်မည်လို့ဇရက်ပတ်ပတ်လေမြေပြင်တွေဒီလေကွဲအဲ့၍လာနေလေရာမောင်မိုင်းဟာမျက်စိမျက်နှာပြတ်ပြီးတော့ဇောချွေးတို့ပြန်လာကြလီတော့ပြီဆက်ဆက်ရဘလို့လုံမလဲစီအောင်ဒါပေမဲ့ပဂတိအေးချမ်းတည်ငြိမ်လွန်နေသည့်မိမိရှိကြောပေးထိုင်နေလေသည့်ဆရာကိုကြည့်ပြီးတော့ဆရာရဲ့တီလာနဲ့တမာရီစွမ်းအားကြီးမားပုံကိုစိတ်ထဲချီးကျူးနေမိပြန်နေ။မောင်မိုင်းမျက်စိကိုမှိတ်ပြီးစိတ်ထဲလေးကွက်အင်းကိုအခောက်ရီတရာလောက်ရေးစံကိုဟုတ်ခဲ့ပါဆရာ။ခဏအကြာမောင်မိုင်းမျက်လုံးမှိတ်၍တည်ငြိမ်သွားတာနဲ့မောင်ပြေဆုံးလဲရှေ့တူတူကိုအာယုံစိုက်လိုက်ခါမမင်းညိုဘာလုံးမလဲသိနေသည်မို့အစင်တင်ပဲစောင့်နေလိုက်တယ်။ငါဟဲ့နကဝေမင်းညိုဒီမြေဟာငါခြေဘဝကိုခံနိုင်ရောလားဟဲ့အဝီစီထီစဉ်စားဟဲ့ဆရာဆုပ်ကဲဟဲ့အော်ဖြောက်ဖြောက်ဖြောက်ဖြောင်းဆိုပြီးတော့မင်းညိုခြေပေါက်ချက်အောက်ကအကြောင်းဟာခက်ပြင်းပြင်းပဲဇရက်စီကိုပြေးသွားပြီးတော့ဇရက်ပတ်လေအကြောင်းထက်ခါမြေတွေအလုံးကျွံကြကုန်လေတဲ့
จุยจุยสูบีรอเสียหายแต่จุยจุยมีก็เอาตัวจงเวนี่ลีรอเลยฮึปาตันนั่งตีเลยเฮ้ไม่เหนียวเลยเฮ้มองพี่สงหาเลยท่านี่ยังเปลี่ยนเลยค่ะอาทิตย์ตัวสั้นๆเฮ้หุ่ยสูบีรอเสียมีเพียงก็เล่นอยู่ในอัตราเท่าตัวเสียเพียงหามีเพียงอันนี้เอาเลยจุยจ้าก็ยกเช่นสันตะขาลีบอเชนีลีรอรีฮึมิ้นอยู่หาเสียจีตะคู่ลงกบินลีบอจ้าจะเอาลงในส่วนต่อเสียมองพี่สงเย่พี่ยังส่วนอาอันอ้อยาลีบีอัตวีโรเนยาวยาขันนี่เดสิตุกูเปลี่ยนเลยสุสีปีรองาเห็นนักกวีลีบีงาใหญ่ชาไลซ่าเห่เก๋อว้าวว้าวหุยสุปีรอเชี่ยวสองเลยปอลาเร่ลีบีจังโอพันอยู่กาลีบอโตจ้าจะต่อเสียจีสีสวัสดีกงต้องเปลี่ยนไล่ลีจอดีแม่เมียวมาไหนลีจอดาทัวร์ลาลีโมสวัสดีโรดีเลยอัทวัดที่ตัวเจ้าขานี่ลีเดย์ตะวีวีเนี่ยจ้าลาลีเดย์ลีวีจังหาตะเบียบีจีลาบีรอลีบอจอดาเนี่ยเดย์เสียจีโอว้ามิวกาวียนนี่ลีรอเลยเปียนซันเฮ่พังสูบีรอมองพี่สงหาเลยญาลาวานี่ลีวีโกย้ายชาไล่ลีรอลีวีจีหายกเช่นเปียวกาเมียวเย่อไตเซจูลีบีรอအတိုက်ရှင်စီပြေးသွားလေသည့်လက်ပြန်ရိုက်ချက်ဖြောင်းအာဆိုပြီးတော့မြေပြင်ပေါ်လေထွက်လဲကျောက်သွားလီတော့သည့်မမင်းညိုဒီအချင်းအရာကိုမယုံနိုင်တကောလုံးဟာလေနွမ်းနေ၍ပင်ပန်းနေတဲ့ယောင်မိမိကိုကိုဆန်းစင်းလိုက်တော့မိမိကိုရင်းကဆက်တို့ဟာတိမ်မြောက်ခါညင်သက်သွားလီပြီဟွန်းជីជីជីမမင်းညိုရဲ့ဆက်တွေတိမ်မြောက်သွားတာနဲ့လောကပြင်သည်လေတပန်အေးချမ်းတိတ်ဆိတ်သွားကတကြီးကြီးအော်မြင်နေတဲ့ပရိတန်တွေကိုစပြီးတော့ကြာရတော့တယ်။ချွေတော့ဒုံးဆိုပြီးတော့ဇရက်ကြီးကလေနေသားတကြပြန်ကြသွားတယ်လို့တရားထိုင်၍စိတ်ထဲအင်းဆွဲမပြတ်တဲ့မောင်မိုင်းဟာလေဘာတွေဖြစ်ပျက်နေလဲမသိဖြစ်သွားတဲ့အထိအလုတ်အပေါ်အာယုံရှောက်နေလေတဲ့တိတ်ဆိတ်ငြိမ်သက်နေလေသည့်ဇရက်ပေါ့တရားထိုင်ကငြိမ်သက်နေလေသည့်လူတဦးမောင်မိုင်းရဲ့စိတ်တွင်လေးကွက်အင်းဆွဲချက်တရားလဲပြေသွားလိပြီမို့အတိတ်ထံမှထကမျက်လုံးဖွင့်၍ဘေးပဝန်းကျင်ကိုကြည့်လိုက်ချင်းနနမိုးတောက်ပင်အလင်းရောက်လေတော့တယ်အလိုမိုးမင်းတောက်ချေတော့မှာပါလားအဲ့ဒီနောက်တစုံတစ်ခုအားတတိယသွားကဘေးပဝင်ချင်းအားကြီးကန်တောင်းမောက်ရှာနေပြန်လေတယ်ဟင်ဆီအောင်ဘဲရောက်သွားတာလေဆီအောင်ကမတွေ့တဲ့ဖြင့်စိတ်မကောင်းချင်းဝမ်းနေချင်းကိုပြင်းစွာခံစားလိုက်ရတဲ့မောင်မိုင်းရေပေါ့ဟင်ဟိုကဝေမကြီးမမင်းညိုကောဒီစရက်ပြင်မှာမိမိတယောက်တည်းသာကြံပြီးတော့ဆီအောင်နဲ့မမင်းညိုဘာတွေဖြစ်ပြက်သွားတာလဲသူစဉ်းစားလို့မရအဲ့ဒီအချိန်ဆရာထိုင်ခဲ့တဲ့နေရာလေးမှာအယောင်တဖိဖိတောက်နေလေတော့အရာလေးလင်းအာယုံမှာအလင်းပြန်ကမောင်မိုင်းမျက်နှာအားလာဟတ်နေသဖြင့်ကြည့်မိလိုက်ချိန်စီစဉ်ဆက်ကူလေးပါလားဟုတ်ပါတဲ့စီစဉ်ဆက်ကူလေးတစ်ခုပါလေးကွက်အင်းချက်ဆက်ကူလေးဘေးမှာတော့စာရွက်လေးတရွက်တင့်သမားဒီအားကိုမြှင့်တင်၍ပညာကန်းတက်ခါလောကအကျိုးကိုဆက်လက်တည်ပိုးပါမောင်မိုင်းကမကောင်းလည်းရတဲ့နေ့ပြန်တွေ့ပါဦးမည်မောင်ပြည့်စုံခနာချင်းအတွေးပေါက်ခါပြုံးသွားလေသည့်မောင်မိုင်းဟာဟုတ်တယ်ငါစူးစမ်းမယ်ဆရာကျွန်တော်စူးစမ်းပြီးဆရာရဲ့စံတာအတိုင်းလောကအကျိုးကိုတတ်ဆုံးတိုင်းတဲဖို့သွားပါမယ်ဆရာဆရာလိုပဲတပည့်တွေတနေ့ဖြစ်ပြရစေတက်ကြွလန်းဆန်းတဲ့ခြေလမ်းများနဲ့ဇရက်အောင်ရေအိုးတွေကရေကိုခတ်ပြီးတော့မျက်နှာတက်လိုက်ခါဗိုက်စာလာသဖြင့်လွယ်အထဲကရလိုရညာတခုခုကိုစမ်းလိုက်ရငါပြောသေးလေးတလုံးထွက်လာပြီးတော့ထမှန်၍ပြုံးလိုက်မိပြန်တဲ့မောင်မိုင်းရေပါဘေးမှာလူရှိရင်တော့ဒီလူယူနေတာနေမယ်လို့တွေးကြည့်မှာအမှန်မင်းလွယ်အိတ်ကိုလွယ်ကဇရက်ထဲအထွက်သွားလီတော့သည့်မောင်မိုင်းတက်လာတဲ့နေရောင်နဲ့အတူဝေး၍ဝေး၍ပျောက်ွယ်သွားလိမ့်ပြီနနခင်အလင်းရောင်နဲ့အတူခံညာတင်းတင်းလာတဲ့နှစ်ဆောင်မြိုင်အိမ်ကြီးတွေကညောင်ဆောင်ထပ်မာတော့ချောမောလှပတဲ့မိမပြိုတူထက်အောက်ရောတမိန်အိမ်ကြီးပန်းရောင်ကလေးနဲ့ဘေးမှာတော့ပစိုးလေးနဲ့ထုတ်ထားတဲ့အထုပ်တစ်ခုသူရှိကျမ်းပြမှာတော့ထိုင်ကတရှုံရှုံငိုနေလေသည့်မိမငယ်လေးတဦးရဲ့ပါအရှင်မမတော်ပါနဲ့လားအရှင်မရဲ့အရှင်မမရှိရင်ဒီရောနေဟာအောက်ရက်တွေကြောင်းဘလို့ရက်တည်ရမလဲမငိုနေနဲ့မိချူတာငေါဆုံးဖြတ်ပြီးတဲ့ကိစ္စပဲငါမရှိလဲညီအစွမ်းနဲ့ရောနေကိုဆက်လက်ရက်တည်ပါညီပညာမသေးတိမ်ပါဘူးစကားပြောအပြီးတပ်ပြင်းတစ်ချက်ချလိုက်လေသည့်မမင်းညိုရဲ့ပါငါဒီအစင်းကနေအထက်ကိုထပ်ပြီးကူးဖို့ကံပါလာခဲ့ပြီးသားမို့နေရခဲ့တော့ငါညီမမိချုံအရှင်မရဲ့တော်လန်ခရီးတာ၍ပြန်လန်ခရီးချောပါစီကျမလေးကိစ္စတွေပြီးသခင်မစီလာရှာပါမယ်အေး
ညီလေးတနေ့ဒီလန်းကိုစိတ်ရှိရင်ရောက်မှာပါ။သွားပြီကွေ။နှစ်ထပ်အိမ်မကြီးပေါ်မှာစင်းလာလေးသည့်မိချုံနဲ့ရောနေသခင်မမမင်းညုံ။ကဲပေးတော့ဒီရထုတ်။ဒီမှာပဲနေရခဲ့တော့မိချုံရဲ့ညီငါကိုတန်ရောဆန်တွေများတိတ်လောက်တာပဲ။ဟွန်းဟွန်းအရှင်မရဲ့လန်ခရီးတတိထားသွားနော်။အိမ်မကြီးအပေါဝါမှာကြံခဲ့ကလက်ပြလျက်မျက်ရည်များနဲ့မိချုံ။မမင်းညုံကတော့နောက်ကိုတစ်ချက်ကလေးမှမငဲကြည့်ပဲရှေ့တူတူကိုဦးတီကခြံကြီးတွေကထွက်သွားလေတော့လေ။သွားနေအောင်ပေါ့အရှင်မရဲ့။ကျမလည်းတနေ့အရှင်မလိုပဲအထာလနဝိဇာအဖြစ်ကိုကူးပြောင်းနိုင်အောင်ကြိုးစားမှာပါအရှင်မ။အေးချမ်းပါစေလေ။အရိညာကမောင်ပြေစုံနဲ့မမင်းညိုတို့ဘာတွေဆက်လက်ဖြစ်ပျက်ခဲ့ကြသလဲဆိုတော့မောင်ပြေစုံနဲ့မမင်းညိုတို့သားလည်းသိပါလိမ့်မယ်။ဟုတ်ကဲ့ပါဒီနေ့ကျမတို့ရဲ့ channel ကနေတင်ဆက်ပေးခဲ့တဲ့စာရေးဆရာနွေလေးရေးသားထားရီမောင်ပြေစုံနဲ့စွန်တောင်ဆွဲမမင်းညိုဆက်လက်အစားဆုံးတင်ဆက်မှုဒီမာရင်ပြီးဆုံးခဲ့ပြီဖြစ်ပါတယ်။ဒီဇလန်းကိုအကောင်းမွန်ဆုံးဖြစ်အောင်ရေးသားဖန်တီးပုံဖော်ပေးခဲ့တဲ့စာရေးဆရာနွေလေးကိုကျမတို့ channel ကနေအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်။